ထောင်၃၃၂ဒေါသလင်းလာဆန်း၃ရက်၂၀၁၄ခုနှစ်စက်၃ရက်နေ့တော်သလင်းလာဆန်း၃ရက်၂၀၁၄ဆက်တင်ဘာလ၁၀ရက်နေ့ညတွင်ပုဂံမြတ်တမတူတာတောရသာသနာရေးတာ၌ဒုတိယအကြိမ်ဝါတွင်၃လတရားကျင့်၃ကြရွာတွင်ဟောကြားအတော်မေဇိမနိကေမဟာတာရောပမတုတ်တံ နှစ်ရှာသူများတရားတော်လို့သာသနာမှာရရှိနိုင်တဲ့ခြေနေစင်တန်းမြို့မြို့ကိုဘုရားရှင်ကိုရောင်မြတ်ကြီးကကွဲကြားရှင်းပြတဲ့ကြာယူတင်တဲ့စင်တန်းခြေနေတွေကိုဖော်ပြတဲ့တုတ်တန်တပုဒ်ကိုဟောကြားနာကြမယ်။ရှေးဥစွာတရားမဟောမီတရားမနာမီမှာ အရဟတောလူမေနမေဇမာမင်းတို့ဤဝစင်ကိုယောဘုဇောသူကိုခန္တော်မူတတ်ပါပေထသောအရဟတောတထောင်၅၀၀ကိလေသာမှာ ဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ကိုယ်ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပေထသော အရဟတောကိလေသာမံသဘုံညံကိုအောင်းတော်မူနိုင်တော်မူတတ်ပါပေထသောအရဟတောတန္တရာစေကံအကွက်တို့ကိုဘယ်ဖြဲ့ခုတ်ထွင်း သုတ်တင်တော်မူတတ်ပါပေထသောသမ္မာသံဗုဒ္ဓသာမဖောက်မပြံတရားအမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုးတွင်၍တည်မြင်တော်မူတတ်ပါပေထသော သတ္တဘဂဝတ္တောဣတရိယဓမ္မယတ္တသီရိကာမတယတ္တမိဘုံ၆လီနှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားအာ နမောနမာမိရှေခိုးပါဤအရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော့၍ကရောယူကျူလက်ဆုံမူကရှေခိုးပါဤအရှင်ဘုရား အလုံးဖျားရှင်ကိုရှိခိုးပူဇော်ပါမေဇိမနိကေမဟာတာရောပမတုတ်တံအနှစ်ရှာသူများလို့တရားကောင်းစဉ်နဲ့ဟောကြားနာကြရအောင်။
ဒီတုဒ္ဓမှာဘုရားရှင်ကိုရောမြတ်ကြီးကသာသနာတွင်းမှာကြာယူနိုင်တဲ့အချိန်၄ဆင့်တန်းမျိုးမျိုးခွဲခြားသုံးသပ်ပြီးတော့ဘသူတွေကဘာတွေကိုယူသွားကြတယ်ယူသွားကြတယ်တကယ်နှစ်သာရသည်ဘာဖြစ်တယ်လို့ခွဲခြားဝေဖန်သုံးသပ်ကြတယ်တရားဒေသနာပါ ဗုဒ္ဓမြတ်စွာယသကျုပ်ကြီးဂိစကုတ်တောင်မှာတရင်သုံးပြီးတော့နေတဲ့အချိန်တန်ခါကိုဂိုင်းခွဲပြီးတော့ထွက်သွားတဲ့ရှင်ဒေဝဒတ်ကိုအကြောင်းပြုပြီးတော့ဟောတဲ့တရားရှင်ဒေဝဒတ်ကဘုံကံကြီးမားခြင်းလို့လိုက်လာပါပေါ်များခြင်းလို့ တပည့်တပန်းခြံရံဒီညပြခြင်းလို့ဒီရွယ်ချက်နဲ့သူလေးပဲဖျားဆိုပြီးတော့တစဉ်ထောင်းနေပေါ့အဲ့ခါမှာသူ့နောက်ကိုချို့ချို့တော့ရမ်းတော်တွေကလည်းပဲလိုက်သွားကြတယ်ပါသွားကြတယ်ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကဗာမေကြားလုံးဆိုတော့ယဟန်တို့တဲ့အနှစ်ကိုလိုချင်ပြီးတော့ရှာဖွေတဲ့ မြေကောင်းသားတောက်ကြတရားသည်အနှစ်ရှိတဲ့တောကိုတွေးပင်တွေးမြင်ပင်မြင်တော်လည်းပဲအဲ့ဒီအနှစ်ရှိတဲ့တောကိုရောက်ပင်ရောက်တော်လည်းပဲအနှစ်အကာခွန်အပွေးဒါတွေကိုကျော်လွန်ပြီးတော့ရွက်ခက်ကိုပဲ အနှစ်မှတ်ပြီးတော့ယူသွားတယ်သာသနာကိုတောအုပ်ကြီးနဲ့အနှစ်ရှိတဲ့တောကြီးနဲ့မြတ်စွာဘုရားခိုင်နိုင်တယ်ပေါ့အနှစ်ရှိတဲ့တောကြီးထဲမှာအနှစ်ရှိတဲ့ပင်တွေပေါက်ရောက်ပင်ပေါက်ရောက်နေတော်လည်းပဲတောတွေရောက်သွားတဲ့သူကအနှစ်ရှာသူကဘာယူသွားလဲဆိုလို့ရှိရင်အခက် အလက်ကိုပဲယူသွားတာတမျိုးပေါ့။ဘာယူသွားတော့သူလိုချင်တာဒီအခက်လက်လားအနှစ်လား။ဒါပေမဲ့လို့နှစ်ကိုအနှစ်မှန်းမသိဘူး။နှစ်တည်တန်ဖို့ရှိမှနားမလဲတဲ့အချိန်ခါမှာအခက်အလက်ကိုရယူကျင့်တ်သွားတယ်သူတမျိုးလို့။ဘုရင်တို့ရယူသွားခြင်းတမျိုးပေါ့။ ຢາດວາດຢູ່ດວາດຕຽກໂອອဲ့ລູລີຈຸດຕິນໄປတော့ມາຈີຢາອໍສູຈີຢາອໍນິດຊາທຸມຍານິດຊາທຸມຍາຍັກຂະມຍາຍັກຂະມຍາຢູ່ດວາດຈີນັດຊານິດຊາທຸກາຍັກຂະມຍາຢູ່ດວາດຈີນັດຊານິດຊາທຸກາ ရက်ခက်များရက်ခက်များယူသွားကျင်တ်ရှာပေါင်းရှာတော့နှစ်ကိုရှာပြီးတော့ဘာနဲ့ကျင်တ်သူတယောက်လဲရက်ခက်နဲ့သာကျင်တ်သွားသူတယောက်တန်ဖိုးချင်းရှင်းကြည့်လိုက်လို့ရှိရင်ရက်ခက်နဲ့အနှစ်နဲ့သည်ပမာဏချင်းများစွာကွာပါလေ ဒါပေမဲ့အနှစ်သာရကိုအနှစ်သာရမှမသိတဲ့အတွက်ကြောင့်မို့လို့ဘာကိုယူသွားအရွက်ခက်ကိုပဲအကောင်းထင်အမြတ်ထင်ပြီးတော့တန်ဖိုးထားယူသွားတယ်သူတယောက်တဲ့နော်အဲ့ဒါကဘာနဲ့တူတုံးဆိုလို့ရှိရင်ဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတွင်မှာမြေကောင်းသားသည်တရားဓမ္မကိုကျင့်ကြံပွားများအားထုတ်ပါလေ သာသနာတွင်းမှာတရားကျင့်ပြီးတော့တကယ်အနှစ်သာရဖြစ်တဲ့တရားဓမ္မတွေကိုရယူမယ်လို့ရောက်လာပြီးတဲ့အချိန်ခါမှာလလဘာနဲ့ကျင့်တဲ့နှစ်သိမ့်နေတဲ့သူပါဘာနဲ့ကျင့်တဲ့နေအေးတရားကျင့်တဲ့ခါမှာကြီးညိုတဲ့သူတွေကများပြားတယ်လေးစားယုံကြည်သူတွေအားကိုးသူတွေကများလာတော့သူ့မှာလလဘာတွေပေါ်များတယ်
အဲ့ဒီလမ်းလာဘပေါ်မြတ်မှုကိုပဲကြောင်းကြဆိုင်အယုံဆိုင်ပြီးတော့သာသနာရဲ့နှစ်သာရကိုမယူနိုင်တဲ့သူနော်ဒါတမျိုးပေါ့ဒါတယောက်ပေါ့ချို့တော်မျိုးကောင်းသားဒီတဲ့မွေးခြင်းသေးခြင်းစရှိသောဆင်းရဲဒုက္ခပေါင်းကနေလွတ်မြောက်ရန်ကြီးရွယ်ကရဟန်းပြုကတရားဓမ္မကိုကျင့်ကြံပါတော်လေလတ္တပကချမ်းရန်ကြောစောနဲ့ ကျဆွာဘုရားသာသနာမှာတရားကျင့်တယ်တရားကျင့်တယ်ဆိုတဲ့ရည်ရွယ်ချက်ကအိုခြင်းနာခြင်းတည်ခြင်းကင်းဖို့ဘုနာတိကင်းတဲ့နိဗ္ဗာန်ကိုရဖို့ယူဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တရားအားထုတ်တာကဲအဲ့လိုအားထုတ်တဲ့အချိန်ခါမှာသူရဲ့သီလသမာဓိပညာကြောင့်ပေါ့ကျင့်ကြံအားထုတ်မှုကြောင့် သူရဲ့အကျင့်စရဏကြောင့်ကြီးညိုသူလေးစားသူတွေများပြားလာတဲ့အချိန်ခါမှာသူကဘာဟုအာတန်သွားလေဆိုလို့ရှိရင်လက်သက်ပကချမ်းရန်ကြော်စောနောက်ကိုပဲလိုက်သွားတယ်ရည်ရွယ်ချက်ပျောက်သွားတယ်ပေါ့ဘုရားတို့ရည်ရွယ်ချက်ကတရားကျင့်တဲ့ရည်ရွယ်ချက်ကဘာရဖို့လဲဆိုလို့ရှိရင်ဥကျင့်နာကျင့်တည်ခြင်းကင်းရနိဗ္ဗာန် ကတော်တဲ့ကိုအနှစ်ရှိတဲ့တော်တဲ့ကိုလာတဲ့သူကလည်းပဲဘာယူဖို့လာတာအနှစ်ယူဖို့လာတာတဲ့ဒါပေမဲ့လို့အနှစ်ယူဖို့လာတဲ့အချိန်ခါမှာအနှစ်ယူဖို့ဆိုတာကိုသတိမရဘူးတရားကျင့်ဖို့လာတဲ့အချိန်ခါမှာတရားကျင့်ဖို့သတိမရပဲနဲ့လက်သက်ပကချမ်းရန်ကြောစောနောက်ကိုလိုက်ပါသွားတဲ့သူအဘုံကံကြီးမာတာတွေ လူသူတန်းသူပေါ်များတာတွေပေါ့ဆုံးသင်ကကြောင်းစီပစ္စည်းလေးပါပေါ်များတာတွေညပြတာတွေပေါ့ဒါနဲ့ပဲကြောင်းကြဆိုင်ချိန်ကုန်သွားတဲ့အတွက်ကြောင့်မို့လို့အနှစ်ကိုရရလာအဲ့မရတဲ့သူတယောက်တဲ့အဲ့လူဒီဘာနဲ့တူတော့နှစ်ရှာပြီးတော့ဘာရသွားတော့ခက်အလက်ကိုရသွားတယ်ဆိုပစ္စည်းလေးပြားမြတ်ကျင်မှာ ပမာယွက်ခက်တာပစ္စည်းလေးပြားမြတ်ကျင်မှာပမာယွက်ခက်တာပစ္စည်းလေးပြားမြတ်ကျင်မှာပမာယွက်ခက်တာပစ္စည်းလေးပြားမြတ်ကျင်မှာပမာယွက်ခက်တာပစ္စည်းလေးပါးသည်မြတ်တဲ့အကျင့်သာသနာမှာဘာနဲ့တူတော့အယွက် ခက်နဲ့ပဲတူတယ်ဘုန်းကြီးတို့အဖိုးတန်တဲ့အနှစ်ရှိတဲ့သစ်ပင်ကြီးပေါ့ကျွန်ပင်တို့ပြင်ကလေးပင်တို့တန်ဖိုးရှိတဲ့အပင်ကြီးတွေမှာကြည့်ဒီအပင်ရဲ့တန်ဖိုးသည်အရွက်ခက်လားအနှစ်လားခက်ပါဘူးခက်ယူမဲ့လူကသူယူကျင်တာလည်းပဲအနှစ်ယူကျင်တာလားအရွက်ခက်လိုကျင်တာအနှစ်ပဲခက်ပါဘူးအခုသူဘာနဲ့ကျင်တာသွားအရက်ခွဲ့နဲ့ပဲကျင်တတ်တာတဲ့ အနှစ်ကိုယူဖို့ရဖို့တို့မှာအာယုံရှိတော်ဘူးသူ့အာယုံဒီကြော်စောမှုလာလာပါပေါ်များမှုပစ္စည်းလေးပါပေါ်များမှုနောက်ကိုပဲရောက်သွားတယ်ဒါဒေဝရတ်ကိုအကြောင်းပြုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးဟောနေတာဘုရားတို့ဒီသာသနာတွင်းမှာကျင့်ကြံပွားများအားထုတ်တဲ့သူတွေအကုန်လုံးကိုပန်လိုချင်လေဘာရချင်လေဘာအတွက်ကျင့်နေတာလေဆိုတာကိုမမေ့ဖို့ပေါ့ เนาะကိုယောဂီတွေတရားကျင့်တာလည်းပဲအရွက်ခက်ယူဖို့လားအနှစ်ယူဖို့လားအနှစ်ဆိုတာဒီပူခြင်းနာခြင်းတည်ခြင်းကင်းရာနိဗ္ဗာန်တကယ်အနှစ်သာရသည်သာသနာရဲ့အနှစ်သည်နိဗ္ဗာန်ပဲဘုနာသေးတွေရှိနေလို့ဩနာသေးတွေလွတ်ချင်လို့ကိုကျင့်နေကြတာဘုံကံကြီးမားခြင်းလို့ကျင့်တာမဟုတ်ဘူး ကိုယ်ရွယ်ချက်ကဘာအတွက်ကျင့်လဲဆိုလို့ရှိရင်လတ်လာဘပေါ်များခြင်းလို့ကျင့်တာလားနိဗ္ဗာန်ရဖို့လားအေးလတ်လာဘပေါ်များခြင်းလို့အားထုတ်နေတာလားနိဗ္ဗာန်ရဖို့အဲ့ဒါမပြတ်နှလုံးသွင်းဒီလိုမှမဟုတ်လို့ရှိရင်ကိုယ်ကလတ်လာဘနောက်ကိုပါသွားရင်ဘာနဲ့ကျင့်တတ်နေတာအရွက်အခက်နဲ့လားကျင့်တတ်နေတဲ့သူပါကဲနောက်တစ်ခုကြည့်ရအောင်နေရှာသူက အပွေးများယူသွားကျင့်တတ်ရှာနေရှာသူက
အပွေးများယူသွားကျေနပ်ရှာနေရှာသူကအပွေးများယူသွားကျေနပ်ရှာယဟန်တို့အနှစ်ကိုရှာဖွေနေတဲ့မျိုးကောင်းသားယောက်ျားသည်အနေရှိတဲ့တော်အုပ်တွင်မှအနေရှိတဲ့ပင်ကြီးကိုတွေ့နေမြင်နေပါလေသူရောက်နေတဲ့နေရာသည်လည်းပဲတကယ်နေရာမှန်တော့လိုချင်တဲ့အနှစ်သာရတွေကိုရနိုင်တဲ့သစ်ပင်ကြီးငယ်ဒီတော်ရဲမှာပြည့်စုံစွာရှိနေပါလေနေရာလွဲသွားရင်တော့ဖြစ်ဘုန်းကြီးတို့ဘာမှကိုမရနိုင်တော့ဘူးပေါ့တော်တဲ့သွားပြီးတော့တချို့သင်မွေးရှာတဲ့သူတွေရှေ့တုန်းကနော်တမိုးရှိတဲ့အပင်ရှာတဲ့သူတွေရှိတယ်။ဟာမျက်စိလဲလမ်းမှတခြားရောက်သွားတဲ့အခါမှာအစာငတ်ရင်ငတ်ဖြစ်ပြီးတော့ပြန်လာရတာတို့ဘာမှမရှိတဲ့လွင်တီးကောင်ရောက်သွားတာတို့လမ်းမှသွားလို့ရှိရင်အနှစ်ရှိတဲ့တောရောက်ရဲ့လား။အခုအနှစ်ရှိတဲ့တောကိုရောက်လာတယ်ဆိုတာဒီလမ်းမှလို့လားလမ်းမှန်နေလား။သာသနာနဲ့တွေ့နေတဲ့သဘောကနော်သာသနာနဲ့တွေ့နေတဲ့အနှစ်ရှိတဲ့တောနဲ့တူတဲ့သာသနာသာသနာတွင်းမှာရယူနိုင်တာတွေအများကြီးရှိတယ်ဘာလို့ကျင်လဲဘာရကျင်လဲလက်ရှိပိဿုပံဘုရားမှာတဲ့ကောင်းကျိုးချမ်းသာလို့ကျင်ရင်လည်းပဲသာသနာတွင်းမှာရနိုင်တယ်တန်တရာတစ်လျှောက်လုံးမှာကောင်းကျိုးချမ်းသာရကျင်ရင်လည်းရနိုင်တယ်တန်တရာဝတ်ကကျွတ်လွတ်ထွန်းမြောက်မှုကိုလို့ကျင်ရင်လည်းရနိုင်တယ်တဲ့လိုရာမှန်သမျှရနိုင်တယ်ဘုရားသာသနာသာသနာတွင်းမှာလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာမျိုးမျိုးမရဘူးလားကဲတချို့ကဘုန်းကြီးတို့လူချမ်းသာနဲ့ကျင့်တ်တယ်ပေါ့တချို့ကအနတ်မြမချမ်းသာလောက်နဲ့ကျင့်တ်တယ်တချို့ကဇန်ချမ်းသာလောက်နဲ့ပဲတော်ပြီဆိုပြီးတော့နေလိုက်တယ်တချို့ကနိဗ္ဗာန်ချမ်းသာအထိကိုရသွားတယ်အမျိုးမျိုး꽌ပြားတယ်ပေါ့ဒီထဲမှာအခုဒုတိယလူသည်ဗာနဲ့ကျင်တ်နေတော့ပွေးနေပဲတဲ့ညာတော့တဲ့အနှစ်ကိုလိုချင်လို့ရှာပွေးတဲ့သူသည်အနှစ်ရှိတဲ့သစ်ပင်ကြီးကိုတွေ့ပင်တွေ့မြင်းမင်းမြင်းတော်လည်းပဲအနှစ်အကားခွန်တို့ကိုကြော်လွန်၍အပွေးကိုသာအနှစ်ထင်ကားယူသွားရှာလေအပွေးကိုဗာထင်တော့အနှစ်ထင်ပြီးတော့ယူသွားတယ်တဲ့အပွေးကိုအနှစ်ထင်ယူသွားတဲ့သူဘလို့လူလို့ဘုရားသတ်မှတ်ပြတော့ဆိုတော့ဒီသန္တရာထဲမှာတချို့သောအမျိုးကောင်းသားသည်အိုချင်းနာချင်းသိချင်းတရားတို့ရဲ့ကိညာကုံညာနိဗ္ဗာန်ကိုရာယူမဲ့သန္တရာဝတ်ကထွန်းမြောက်မဲ့ဆိုတဲ့ရွယ်ချက်နဲ့ရောက်ရှိကြင်ကြံပါတော်လေအဲ့ဒီမှာချမ်းရံကြော်စောလက်သက်ပကာနဲ့ရောက်ရဲချင်းမိယော့ချင်းမရှိဘဲနဲ့တဲ့သူကသီလကိုဖြည့်တယ်။ဘာကိုဖြည့်တော့။ကဲခုနကချံရံလက်သက်ပကာနဲ့တင်ကျင့်တ်မနေဘူး။ဖြည့်လာမှာပဲကြည်ကြံပွားများအထုတ်တဲ့သူအကျင့်ကောင်းတဲ့သီလပြည့်စုံတယ်ဆိုလို့ရှိရင်ကြည်ညိုတဲ့သူတွေလေးစားတဲ့သူတွေစီကတ်တဲ့သူတွေပေါ်များမှာပဲ။အဲ့ဒီအချိန်ကမှသူသည်တဲ့ဘာကိုအာရနေလဲဆိုတော့သီလဖြည့်ကျင့်မှုကိုသာကျင့်တ်တယ်။သီလလောက်ပဲအမျက်ထင်တယ်ပေါ့ကိုချင်းသီလတွေဖြည့်ကျင့်နေတဲ့ကိုသူ့အတွက်အကောင်းဆုံးအမျက်ဆုံးလို့မှတ်ထင်လိုက်တဲ့သူသည်ဘာယူသွားတာနဲ့တူတော့အပွေးကိုယူသွားခြင်းမှာတဲ့အနှစ်ရပြီလားလိုချင်တာဘာလိုချင်ရသွားတာဘာရသွားနော်ဆိုသီလဆိုတာမြတ်ကျင့်မှာပမာအပွေးသာသီလဆိုတာမြတ်ကျင့်မှာပမာအပွေးသာသီလဆိုတာမြတ်ကျင့်မှာပမာအပွေးသာသီလသည်မြတ်တဲ့သာသနာတွင်မှဘယ်အဆင့်ပဲရှိသေးလေအပွေးသာလျင်ဖြစ်သေးတယ်အပွေးဆိုတာအပင်ကြီးရဲ့အနှစ်အပြင်ဘက်မှာရှိနေတဲ့အပွေးကေတနာခါးတွေပါလိမ့်တဲ့ခါကျတော့ဘုန်းကြီးတို့ပြိဿရေအပေါ်ကအပွေးကောင်းတယ်မကောင်းမရွေးဘူးလားက
ကပွေးဆိုတာဒီဒီတဏ္ဍာတုံးရဲ့အပြင်ဘက်ပေါ်ဆုံးမှရှိတာเนาะအနှစ်ကိုဘယ်သူမှမကြိုက်ဘူးပွေးရအပြင်မှာရှိတယ်အပွေးကောင်းတယ်ပွေးမကောင်းဘူးပေါ့ပွေးထူတယ်ပွေးပါတယ်ပေါ့ဒါကိုရွေးချယ်ပြီးတော့ယူကြတယ်အဲ့ဒီလိုပဲတဲ့သူကလည်းပဲဘုရားသာသနာတွင်မှာကျင့်ကြံပွားများအထုတော့ကျင့်စရာကြံစရာတွေအစဉ်အစဉ်ရှိပြီးရှိတော့လေသူအတွက်ကသီလသီသာလျင်အာကိုရာဟာသီလပြည့်စုံနေပြီပဲသူတကားတွေသီလမကျင့်နိုင်ဘူးငါသီလကျင့်နိုင်နေသူများတကားတွေသီလမပြည့်နိုင်ဘူးငါတော့သီလကိုပြည့်ကျင့်နိုင်နေသူရဲ့ကိုကျင့်သီလသူ34မှာအထီးခိုက်မခံဘူးမကျိုးမပေါက်မပြောက်မကြောက်တိရကိုတော့ဖြည့်ကဲနောက်တစ်ဆင့်နောက်တစ်ဆင့်တက်စရာတွေရှိရသားနဲ့ရှိပင်ရှိတော်လဲပဲနောက်အဆင့်တွေကိုမတက်တော့ဘူးမရောက်တော့ဘူးတဲ့ဘာနဲ့ကျင်တတ်လဲတိလနဲ့ပဲကျင်တတ်တယ်ဆိုရင်အနှစ်ကိုရတာလားအပွေးကိုရတာတော့လတ်တပကကြော်စိုးမှုနဲ့ပဲကျင်တတ်နေတယ်ဆိုလို့ရှိရင်ဘာရအရွက်အခက်ပဲတော့ဒီသစ်ပင်ကြီးမှဒီရွက်ခတ်တွေအပွေးတွေဒီတကယ်တမ်းတန်ဖိုးရှိတာမဟုတ်သေးဘူးเนาะအနှစ်ကိုရတဲ့သူကဘုန်းကြီးတို့ရွက်ခတ်တွေအပွေးတွေယူစရာလိုသေးလားမလိုတော့ဘူးเนาะတကယ်ယူရမှာဒီဘာယူရမှာရွက်ယူရမှာလားအနှစ်ယူရမှာအပွေးယူရမှာလားအနှစ်ယူရမှာအနှစ်ယူရမှာဒုတိယတဆင့်သည်ဘာတော့တီလာကဲတီလာလောင်းနေပဲဘုန်းကြီးတို့တချို့ကအားရတာအများကြီးတွေ့ရတယ်ဟာတို့တီလာလုံကြုံနေသာသနာတွင်းမှာတီလာကိုစောက်ထင်းနေသာသနာနယ်တွေ့ကြုံတဲ့အချိန်ကမှငါတို့သည်မကြိုမပေါက်မပြောက်မကြာစင်ကြဲတဲ့တီလာရှိတယ်စင်ကြဲတဲ့တီလာပြည့်စုံဖို့ဆိုတာလေပဲလွယ်ရဲ့လားကဲတီလာပြည့်စုံလို့ရှိရင်အပေါ်ကသမာဓိပညာတွေသည်ဘုန်းကြီးတို့အလွယ်လေးနဲ့ယူယုံပဲဟုတ်ပြီလားကဲဒီပင်မြင်နေတဲ့နောက်တော့ဖြစ်အနှစ်ယူမယ်ဆိုလို့ရှိရင်ယူဖို့မရဘူးလားယူနိုင်တယ်တော့သူ့မှာယူဖို့ခွင့်ရခွင့်အလန်းတွေလည်းပဲသေချာပေါက်ရှိနေရရဲ့သားနဲ့မယူပြစ်မှဆိုလို့ဆုံးရှုံးသွားမှဆိုလို့ဒေဝဒပဲကြည့်ဘုရားသာသနာတွင်မှမြတ်စွာဘုရားထံမှာတပြည့်ခံပြီးတော့သူရမ်းပြူတယ်ဇံပိညာတမဘတ်တွေရတယ်သံဃာရှင်သမာပတ်ရတဲ့အဆင့်ဆိုတာမသိဘူးတကယ်သာရိုးသားဖြောင့်မတ်တဲ့သူစိတ်ကောင်းစင်သာကောင်းရှိတဲ့သူဆိုလို့ရှိရင်သမာဓိကနေပြီးတော့ပညာတက်ဖို့မခင်းရင်ပါပညာဖုန်ညာရဖို့တိတ်မခင်းရင်တော့ဒါပေမဲ့လို့သူရဲ့စိတ်နဲ့စိတ်ထားဖောက်ပြန်ချွေရွှဲမှုတွေအလားလာပါပေါ်များခြင်းနဲ့ဘုံကြီးခြင်းနဲ့ဖျားနေတော့မှပြိုင်ပြီးတော့သူဖျားလုချင်တယ်ဆိုတော့ဘာပဲရသွားတော့အရွက်အခက်လောက်ပဲရတယ်ဒါလေးပဲခဏပဲပေါ့အရွက်ခက်တွေယူသွားတော့ဒီအရွက်ခက်တွေဒီဘုန်းကြီးတို့ဒါရှည်သုံးလို့ရလားခဏလားကဲအရွက်ခက်တွေတော့ကြာခြောက်သွားမယ်ညှိုးသွားမယ်နှွမ်းသွားမယ်ပေါ့ပစ္စည်းလေးပါဘလောက်ပဲပြည့်စုံတယ်ပြောဒီပစ္စည်းလေးပါပေါ်များလာတဲ့အခါမှာဒီပစ္စည်းလေးဘာကာမဂုဏ်တို့ရဲ့အပြည့်ခံရမှာကဲသီလပြည့်စုံတယ်သီလပြည့်စုံတယ်ဆိုမယ်လို့သီလပြည့်စုံတဲ့သူရဲ့အကျိုးဘလောက်ထိများမလဲလို့ကြည်နော်ယဟန်ပြည့်စေလူပြည့်စေပေါ့သီလပြည့်စုံလို့ရှိရင်သူအလွန်ဆုံးကောင်းကျိုးချမ်းသာရောက်မှလူချမ်းသာနတ်ချမ်းသာကဲဒါထက်ပိုလားသီလသက်သက်နဲ့သီလပြည့်စုံယုံနဲ့နိဗ္ဗာန်ရောက်လားမရောက်နိုင်သေးဘူးအနှစ်ရပြီလားမရသေးဘူးဒါကြောင့်ဘုရားရှင်းရှင်းပဲမိတ်ကြတယ်နော်ဘာရသွားတာလဲအပွေးနဲ့ပဲရသွားတာဒါဒုတိယတစ်ယောက်ပေါ့ကဲနောက်တစ်ယောက်ဆိုနှစ်ရှာသူကအခွန်များယူသွားကျေနပ်ရှာနှစ်ရှာသူကအခွန်များယူသွားကျေနပ်ရှာနှစ်ရှာသူကအခွန်များယူသွားကျေနပ်ရှာပါယူသွားလေကဲသစ်ပင်ရဲ့အနှစ်ရှိတဲ့ပင်ရဲ့အခွန်ကို
夸油多的，把油多，给你说那的啊，不会嘛？是咱婆婆，看嘛嘞是咱婆婆，你说那的婆姨都啊，约的客的嘛哦，是啦，没是不？啊，婆娘里个被油多的，啊，婆娘爸妈里边都啊，记不到的约客的，但没是嘞没了油多的，地看的不会的，但没是没说不到油多的嘞。然后嘞，第二点都讲，你过下不会这么的，你是嘞，别人过来对的。但为了徒弟，你搞到过结论啊，看我那，你听啊，也有多把的，看我把听到。该把他妈都讲，啊，看一看过都把听到。第二点都讲，啊，不会过，你听嘞，第二点都讲。空我，那六天，谁他妈天哪个八天的都，那六天的啦，他当不为六都赚的啦，喏，这个当不好也啦，这个当不么好不，这个当不么大，这个当不天不着，阿妈有多大，爸有多，阿妈有多大，今年要六千，婆姨都记不，他妈的对呢，他偷袭的，他偷呢，他偷袭的，他偷呢，他偷袭的。世人都偷袭的，都家人都偷袭的，是不是？苗族有嘛啦？哪族有嘛？苗族没有嘛呗？喏，他妈的，怎样呢？也咋呢？他家有多的都，他谁有多的都，他厂有多的都的的，跟苗的路标嘛啦，乡的路标嘛啦，都乡的都那咋才呢？喏，但我对了，咱们对了。但我们对待看见了，但不奈的个，但不妙的咯，天嘞！但不都的，你难好不？都把妈妈一提多哈的，打的那对嘛也有奶奶的妙妙转世的，打的那对嘛渐渐不阿妙阿斗奶奶困难的妙转也奶的，给提拉渐渐的也达呗，他妈的渐渐的也达呗，偏伢伢提。多进来去打呗，不敢急嘛，拉拉巴的报名用他今年也来压打呗。他们这些呢，这些的朋友都等不及毕业啦。给罗杰那个啊，面熟喏，罗杰那把罗杰喏，啊，越罗杰那啦，你罗杰啦，啊，不会罗杰那啦，你罗杰啦，啊，看罗杰那啦，你罗杰啦。给大家买了油多少？第二个月开油多的，第二个啊不会油多的，第二个啊空我油多的的，啊空别接那你的都是那个，来来吧，叫做别来呗，接那要业金，业务没了金么？西北那地那个别送谁的？那地那那来呗，哎呀，接那不西北那边呢？他妈的个！别送谁的，都阿提拉内的，没呀内部百姓的多来着，他妈地铁过多的，阿提拉老内是路些，没别送内部，我因阿提拉说的，去干没事的嘞，路哪里的不？第一跟提拉不嘛没标价的，得先得先面子阿的，是的嘞，面点子阿的，是的嘞，白提多来着，他妈地。生活要把的，阿里他妈的说他的的，面的芝麻，看哪里撇把的，说他妈的哈，面芝麻，他妈看哪，他妈的哈，面芝麻，他妈看哪，他妈的哈。苗姐嘛，爸妈看哪？提拉他妈的别人现在回家来没说呀？他妈的的百姓都不看没的，提拉个百姓都不会吧？给不会的吃出来路些看靠不讲啦？给而且看我百度啊，八天喽。啊，那天嘞，那些嘞，别人个对面到那边都的，那个没有办呢，看我的，
夸有多巴嘞，巴有多，可没夸有多嘞，说啦，他妈的，先老辈见嘞。他妈的，先老哥辈都见那阿爷你的，都咩的，这老道嘛，谁的内幕没西部，俺都是的内幕西的。都那个的地基木内的，俺个都地基木西的。那乌金那金地基金呀。我那地罗也求你呀，你们要熬坚强，阿头你到嘞。不一月见一满月，没有对外的冷酷了马人，亚得老呢见那你啦。给阿塞比罗多来路线，那地月地来陪来没，不地来陪来没，可地来陪来没是路线，阿妈阿家里你地没修啦。给阿家里你地修的这个都没有把握。把老体位有多嘞？把空体位有多嘞？说啥的？他妈的呢？艰难你啦！把那艰难，给都熬个路啊！把那艰难你，不会那艰难你嘞嘞？把那种地难你啵？好熬松啊路啊！把那艰难你，拉拉把那叫做木呢？艰难你嘞？何必啦？ကဲတမျိုးပြောမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ဒါနသီလသမထပေါ့ခုနကပစ္စည်းလေးပါပေါများခြင်းလလဘပေါများခြင်းသည်ဘာရဲ့အကျိုးလဲလို့ကြည့်လိုက်မယ်ဆိုလို့ရှိရင်သာသနာတွင်မှာဒါနကောင်းမှုပြုရတဲ့အကျိုးရလပါကဲတချို့ကလှူဒါန်ဒါနလေးနဲ့ကိုအားရနေဟာတို့ကုသိုလ်ကောင်းမှုတွေပြုနေတာပဲဘလောက်လှူတာပြီးပြီဘယ်နှကြိမ်လှူတာပြီးပြီဘယ်နေရာတွေမှာလှူတာပြီးပြီသောသင်္ကအကြောင်းစီပစ္စည်းလေးပါးတွေငါတို့မလှူဘူးတာမရှိဘူးလှူဘူးနေပြီကဲလှူတဲ့အတွက်လည်းပဲသူ့မှာအကျိုးရလတ်တွေမရဘူးလားဒါနရဲ့အကျိုးသည်စားရည်ဝတ်ရည်နေရည်ပြည့်စုံခြင်းဟုတ်ပြီနော်စားဝတ်နေရည်အကျိုးပေးတာဘာကောင်းမှုဒါနဆိုတာစားဖို့ဝတ်ဖို့နေဖို့လောက်ကိုသာအကျိုးပေးတယ်နောက်တစ်ဆင့်ဘုန်းကြီးတို့သီလဆိုတာကဘာကိုအကျိုးပေးတော့လို့ကြည့်เนาะသီလဆိုတာအသက်ရှင်ခြင်းကျမ်းမာခြင်းကိုဖြစ်စေတဲ့အကျိုးပေးတယ်ကဲအသက်ရှင်ခြင်းကျမ်းမာခြင်းပေါ့အသက်ရှင်ခြင်းကျမ်းမာခြင်းတွေကိုရနိုင်တာသည်သီလကုသိုလ်သီလကောင်းမှုသီလနဲ့သာကျင့်တတ်နေတဲ့သူရနိုင်တာသည်အသက်ရှိခြင်းနဲ့ကျမ်းမာခြင်းကဲသာဝဏေကြီးလည်းပြည့်စုံနေပြီအသက်လည်းရှိကျမ်းလည်းကျမ်းမာနေပြီဟာတို့တော့လူဘဝရနေတာအမြတ်ပဲတော့တို့အနှစ်သာရရှိတဲ့ဘဝမျိုးရနေတာပဲဘုရားသာသနာတွင်မှာလှူတဲ့လှူရတဲ့သီလလည်းဆောက်ရတယ်တို့ကိုကျင့်သီလတို့များတွေမထိန်နိုင်ဘူးတို့ထိန်သိမ်းနိုင်တယ်တို့များတွေဥပုပ်မဆောင်နိုင်ဘူးတို့ဆောင်နိုင်တယ်တို့လုံနိုင်နေဆိုပြီးတော့သီလနဲ့သာရောက်ရဲနေတာကသီလနဲ့ပဲရောက်ရဲတော့ဟိုအိုနာသေးကင်းတဲ့နိဗ္ဗာန်အထိသူ့အကျိုးပေးသည်မျှော်လင့်လို့ရမလားအသက်ရှိခြင်းကျမ်းမာခြင်းလောက်ပဲသူရမယ်နောက်တစ်ယောက်ကဘယ်လောက်ထိကိုသွားလဲဆိုရင်တဲ့တမထအထိကိုရောက်ပါတယ်တမာတိအဆင့်ကိုရောက်လာတယ်တမထဆိုတာသည်သမာဓိဖြစ်ကြောင်းစိတ်တည်ကြည်ကြောင်းပေါ့အခုဘုရားရှိခိုးတာတို့မေတ္တာပို့တာတို့เนาะကမ္မထံအမထကမ္မထံတမျိုးမျိုးစီးဖြန်းနေတာတို့သည်သမထကုသိုလ်သမထကောင်းမှုသမထကုသိုလ်သမထကောင်းမှုကိုပွားများမယ်ဆိုရင်စိတ်ကြည်လင်နေစိတ်အေးချမ်းနေပေါ့စိတ်ကအေးချမ်းနေညာရင်ညာသွေးလည်းပဲထက်မြက်တယ်ကဲတချို့ကအဲ့ဒီလောင်းနေပဲသာသနာမှာဒီအကျိုးလေးတွေရလာတဲ့အခါကျတော့ဒီလောက်နေပဲကျေနပ်တာအာတို့ဘုရားရှိခိုးနေရရင်စိတ်ချမ်းသာလိုက်တာစိတ်ချမ်းသာနေတာပဲမြေမပြဘုရားအာယုန်နဲ့နေတယ်မကောင်းဘူးလားဆိုတော့ကောင်းပါလေသမေတ္တာပို့နေတဲ့တတ္တဝါအလုံးတို့ဘေးရန်ကတိငြိမ်းကြပါစေဘေးကင်းရန်ကင်းအန္တရာယ်ကင်းပါစေခက်ဒါလေးပဲဘုန်းကြီးတို့တမထကုသိုလ်တမထကောင်းမှုပဲသူကလည်းပဲဘယ်အကျိုးရတော့တမာဓိအဆင့်ပဲရောက်မှာပဲအဲ့ဒီအဆင့်ရောက်တဲ့အတွက်ကြောင့်မို့လို့စိတ်ကြည်လင်တဲ့ဉာဏ်ရည်ဉာဏ်သွေးထက်မြက်တယ်စိတ်ချမ်းသာခြင်း
ဖြစ်တယ်ပေါ့စိတ်ဆင်းရဲတာတွေစိတ်ညစ်တာတွေစိတ်နှောက်ကြတာတွေမရှိဘူးကဲဒါတွေရလာတဲ့အခါကျတော့ဒီလောက်လေးနဲ့ပဲသူကကျဉ်တ်သွားတာအဲ့လောက်နဲ့ကျဉ်တ်သွားလို့ရှိရင်ဘယ်ဘာနဲ့တူတယ်လဲလို့မြတ်စွာဘုရားသတ်မှတ်ပြတယ်နော်ဘယ်ဆင်းရောက်တော့တမာတိနဲ့ကျဉ်တ်နေတဲ့သူသည်အခွန်နဲ့သာကျဉ်တ်နေတာဘာနဲ့ကျဉ်တ်တော့ကဲအခွန်နဲ့ပဲကျဉ်တ်နေသေးတယ်တဲ့တကယ်အနှစ်ကိုရောက်ပြီလားမရောက်သေးဘူးနောက်တစ်ယောက်ဆက်သွားကြည့်ရအောင်နိစ္စသူကအကာမြာယူသွားကျဉ်တ်ရှာနိစ္စသူကအကာမြာယူသွားကျဉ်တ်ရှာနိစ္စသူကအကာမြာယူသွားကျဉ်တ်ရှာအနည်းကိုရှာတယ်မျိုးကောင်းသားတည်တဲ့အနည်းရှိတဲ့တော်တဲ့ရောက်လာတယ်အနည်းရှိတဲ့ပင်ကြီးကိုလည်းတွေ့ပါတယ်ဒီခါမှသူပါလို့တော့ကိုင်းခက်အရွက်တွေလည်းဖယ်လိုက်တယ်ဒါတွေကတော့တကယ်အနည်းသာသာမဟုတ်သေးဘူးကိုင်းနေခက်တဲ့အကုန်လုံးခုတ်ထွင်ရှင်းလင်းအပြင်မှာရှိနေတဲ့အပွေးတွေလည်းအကုန်ချစ်ချနော်အခွန်တွေလည်းခွာလိုက်ခွန်ခွာလိုက်ပြီးတော့အနှစ်မှဖုံးအုပ်နေတဲ့အကာမရှိဘူးလားကဲဘုန်းကြီးတို့ဒီသစ်ပင်မှာအနှစ်ထိရောက်ဖို့ဆိုလို့ရှိရင်အပေါ်ရန်ကအပွေးရှိမယ်အခွန်ရှိမယ်အကာရှိမယ်ဒီအထွတ်ထပ်ကိုဖယ်လိုက်တော့မှနောက်ဆုံးတကယ်ရမှသည်တကယ်တန်ဖိုးသည်ပမာရှိတော့အနှစ်မှရှိတာအဲ့ဒီအနှစ်ထိကိုမယူဘူးသူကဘာကိုယူသွားတော့အကာကိုသာอยู่ตั๋วบาดิสุญญมินสุรามญจิมาปมาอกาตาญมินสุรามญจิมาปมาอกาตาญมินสุรามญจิมาปมาอกาตาဉာဏ်မြင်ဆိုတာဒီနော်ဇာအဘိညာဉ်ဉာဏ်မြင်ဒိဗ္ဗစကုဉာဏ်ကဲဒိဗ္ဗစကုဆိုတာနတ်တရဲ့မျက်စိလိုပဲလမ်းမြင်နိုင်တယ်ဒိဗ္ဗသောတဉာဏ်မြင်နတ်တရဲ့အတန်လိုပဲကြားနိုင်ကဲသာမန်လူတစ်ကိုသူ့မှာအတိအမြင်စွမ်းရည်တွေမြင်လာတယ်သာမန်လူတွေမမြင်နိုင်တာကိုသူမြင်ရတယ်သူများတွေမကြားရတာကိုသူကြားရတယ်။သူများတွေမသိတာကိုသူကကြိုသိတယ်။ဟာဘာဖြစ်တော့မဲဘာဖြစ်တော့မဲရှေ့မှာဘာဖြစ်မဲပေါ့။နောက်ဘယ်နည်းရနေရင်ဘာဖြစ်မဲနောက်ဘလန္လနေရင်ဘာဖြစ်မဲဆိုတော့ဒီလောက်အသိအမြင်ရလာပြီဆိုတဲ့အခါကျတော့အဲ့ဒါလေးနဲ့ဒီညာအမြင်လောက်နဲ့သူသည်ဉာဏ်အာရနေပါတဲ့ဇာဘိဉာဏ်လောက်နဲ့သာဉာဏ်နေတယ်ကတကူရှင်ပေါ့ပြောမယ်ဆိုလို့ရှိရင်အဲ့လိုအသိမြင်မှုတာမန်လူတွေရရဲ့လားမကျင့်ပဲနဲ့ရပါကျင့်တယ်နော်ကျင့်လို့သာမှန်ကန်တဲ့ကျင့်စဉ်ကိုကျင့်လို့သာဒီအသိအမြင်မျိုးတွေသူ့မှာထူးခဲ့တဲ့ဉာဏ်မြင်တွေဖြစ်လာတယ်ဒါပေမဲ့လို့ရှေ့ကိုမသွားဘဲနဲ့ဒီလောက်သားလေးကျေနပ်နေတယ်ဆိုရင်ဘာနဲ့ကျေနပ်တာလဲအကာနဲ့သာကျေနပ်နေတာကဲအကောင်ကလည်းပဲတကယ်သုံးကြပြီလားမကြသေးဘူးဒီညာမြင်နေဘုန်းကြီးတို့ပြိဿရဲ့ဒီညာမြင်နေသည်ချိန်မရွေးပျောက်ွယ်သွားနိုင်နေကဒီဘဝမှာဇံပင်ကြီးသမာပတ်တွေရပင်ရတော့လေပဲနောက်ဘဝရောက်တဲ့အခါကျရင်ဒီအသိမြင်တွေကမြဲလားမမြဲသေးဘူးဇံပင်ကြီးသမာပတ်တွေအိုခြင်းနာခြင်းသိခြင်းတရားတွေကင်းအောင်ကုန်အောင်ကိုလှုပ်ပေးနိုင်လားမလှုပ်ပေးနိုင်သေးဘူးသွားထင်မကြီးနဲ့เนาะကစားညဘိညာဉ်ရနေတာကိုခွင်းတို့တချို့ကအတကယ်ကိုအလုတ်ကိစ္စပြီးပြီလောက်ကိုမှတ်နေတကယ်ကျင့်စဉ်တွေပြည့်စုံပြီလောက်ကိုသဘောထားပြီးတော့ဉာဏ်အားရနေတဲ့သူတွေသည်ဘာနဲ့ဉာဏ်နေတာလဲအကာနဲ့သာဉာဏ်နေတာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတွင်မှာဒီဗျာမြတ်စွာရဲ့သာသနာတွင်မှာကျင့်ပွဲကြံပွဲအထုပ်ပွဲတွေကြိုးစားကျင့်ကြံရမှတွေမြောင်များစွာရှိတဲ့အထက်ထိုက်လျောက်တော့သူသည်
ခยีပေါက်တယ်ပန်းတိုင်အရောက်ရရကျအရောက်တော့ရောက်ပြီလားမရောက်သေးဘူးတော့သွားတော့သွားနေတဲ့လမ်းတော့မှန်နေဆက်သွားရမှာကိုမသွားပဲနဲ့ဘုန်းကြီးတို့ရန်နာနေလိုက်တာမျိုးပေါ့ဟုတ်ပြီနော်ကဲလက်လာမပေါ်များခြင်းဆိုတာလည်းပဲတကယ်ကြင့်နေတဲ့သူမှဖြစ်လာမှာပဲကျင့်သီလကောင်းတဲ့သူတွေဘုန်းကြီးတို့လက်လာပပေါ်များတာကြော်စောတာဘုံတကူကြည်တာတွေဘာမှတောင်းတနေစရာမလိုဘူးသူအနဲ့သူဖြစ်လာမှာသီလပြည့်စုံတဲ့သူအတွက်လည်းပဲသီလရဲ့အကျိုးတရားတွေရလာမှာပဲတမာတိရှိတဲ့အတွက်ကြောင့်ဘုလည်းတမာတိညာအမြင်တွေပေါင်းမြောက်လာမှာပဲဒါပေမဲ့အဲ့ဒါကိုသာလျင်အနှစ်ထင်မနေဘူးဒီလောက်နဲ့သာဂျင်းတ်မနေဘူးဖះရှင်ကိုရောင်မြတ်ကြီးဟာယဟန်တော်တွေကိုတတိပေးနေတာယန်တို့တဲ့ငါဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတွင်မှာအိုခြင်းနာခြင်းသိခြင်းကင်းရာကိုကြင့်ကြံမေးအထုတ်မေလို့ရဲကြံမှန်နဲ့ဝင်ရောက်လာပါတယ်လက်တွေ့လည်းပဲကြင့်ကြံပွားများအထုတ်နေတယ်ဒါပေမဲ့လို့သူသည်တဲ့ဒိဗဇကုစားတဲ့ညာအမြင်နဲ့သာနှစ်သိမ့်ဂျင်နတ်ရင်မူမေးလျော့နေတဲ့အတွက်ကြောင့်မဲ့ညာဘုံညာကိုမရနိုင်ဘူးဘာလို့မရတော့ဆိုလို့ရှိရဒီမှာတွင်ရက်သွားလို့မရတာဟုတ်ပြီနော်ကဲဒါတွေမရရဘူးမလို့ခြင်းရဘူးလို့ပြောတာမဟုတ်ဘူးရလာမှာပဲကြုံလာမှာပဲကြုံလာရလာတဲ့အခါမှာဒါနဲ့တွင်ရင့်မူးမနေဖို့ဘုရားတရီပေးနေတာကဲလလာပန်းနဲ့လည်းမေ့မနေနဲ့တဲ့လလာပတ်တွေပေါ်များလွန်းလို့ကြော်စောလွန်းလို့ဘုန်းတော်ကြီးလွန်းလို့အဲ့ဒီလောက်နေတဲ့တရားဓမ္မကိုမေ့မနေနဲ့လို့တတိပေးတဲ့ပေါ့ပထမတဆင့်ကနော်။ဘာနဲ့ကျင်းတ်နေတာလို့ရွက်ခက်နဲ့ကျင်းတ်နေတာမျိုးဖြစ်သွားလိမ့်မယ်။ကဲဒုတိယတစ်ယောက်ကသီလနဲ့တင်ကျင်းတ်နေတဲ့သူသည်ဘာနဲ့ကျင်းတ်နေတော့အပွေးနဲ့သာကျင်းတ်နေတာမျိုးဖြစ်သွားလိမ့်မယ်။ဒါလည်းပဲမေ့လျော့ခြင်းတစ်မျိုးပဲ။သီလနဲ့မေ့နေတယ်။ဟောလတ်လာဘနဲ့မေ့နေတဲ့ဒုတိယတစ်ယောက်ကသီလနဲ့မေ့နေတယ်တတိယတစ်ယောက်ကသမာဓိနဲ့မေ့နေတယ်နောက်တစ်ယောက်ကဉာဏ်အမြင်နဲ့သာဉာဏ်ကမေ့နေတယ်ဉာဏ်မြင်ဆိုရသည်သာသနာတွင်မှာဘာနဲ့တူလဲအကာနဲ့သာတူပါတယ်ကဲနောက်ဆုံးတစ်ယောက်ဆိုကြည့်နှစ်ရှာယောက်ျားနှစ်ရှာသူကအနှစ်များယူသွားဉာဏ်ချာနှစ်ရှာသူကအနှစ်များယူသွားဂျင်နတ်ရှာနှစ်ရှာသူကအနှစ်များယူသွားဂျင်နတ်ရှာယန္တုအနှစ်ကိုလိုခြင်းရှာဖွေနေတဲ့သူသည်အနှစ်ရှိတဲ့အပင်ကြီးကိုတွေ့မြင်တဲ့အချိန်ခါမှာအနှစ်ကိုတည်၍ရယူသွားတယ်အနှစ်ကိုအနှစ်မှန်သီကရယူသွားပါလေဟုတ်ပြီလားအနှစ်ကိုဗာမှန်သီကဲပထမတစ်ယောက်ကအရွက်ခက်ကိုဗာထင်သွားကဲအရွက်ခက်ကိုအနှစ်ထင်တဲ့သူကလည်းပဲအနှစ်ကိုအနှစ်မှန်သီတယ်လို့ပြောလို့ရလားအနှစ်ကိုအနှစ်မှန်မသီလို့သူဗာနဲ့ဂျင်းတ်ဒုတိယတစ်ယောက်ကဗာနဲ့ဂျင်းတ်ကဲအပွေးကိုဗာထင်အပွေးကိုအနှစ်ထင်တယ်တတရတယောက်ကအခွန်ကိုအနှစ်ထင်ပါတယ်သရုပ်တရတယောက်ကအကာကိုအနှစ်ထင်တယ်နောက်ဆုံးတယောက်ကဒါလျင်အနှစ်ကိုအနှစ်မှန်သိကရယူတယ်နောက်ဆုံးတယောက်ကဘာယူသွားချမ်းတို့တဲ့ဟောဒီသာသနာတွင်မှာကျင့်ကြံပွားများအားထုတ်နေတဲ့သူငါဘုရားရှင်ရဲ့သာသနာတွင်မှာဥနာတိတွေလွန်မြောက်ဖို့ကျင့်ကြံမဲလို့ဝင်ရောက်လာတဲ့သူတကယ်လည်းပဲကြင့်ကြံပွားများအားထုတ်နေတဲ့အချိန်ခါမှာလတ်လာဘအကျော်စောနဲ့လည်းပဲဂျေနတ်အာရမနေပါဘူးလတ်လာဘနဲ့လည်းပဲမဂျေနတ်နေဘူးတဲ့နော်သီလလောက်နဲ့လည်းပဲသူဒီဂျေနတ်မနေပါဘူးတမာတိညာအမြင်လောက်နဲ့လည်းပဲတင်းတိမ်အာရမနေပါဘူးအဲ့ဒီလိုတင်းတိမ်အာရမေ့လျော့နေတဲ့သူတွေသည်ရှေ့ကိုမဆက်နိုင်တဲ့အတွက်တင်းနေမေယောမှုမရှိတဲ့ဒုညာတိကလွန်မြောက်မှုကိုရယူတယ်။ဘာကိုရယူသွား?လွန်မြောက်မှုကိုရယူသွားတယ်တဲ့
လွန်မြောက်မှုကိုရယူတယ်လွန်မြောက်မှုဆိုတာဒီဘာကိုပြောလဲဆိုရင်အရတမေအရတဖို့ပါကိလေသာကနေလွန်မြောက်သွားတာဒီမှာလွန်မြောက်မှုဆိုတာဘာကိုပြောတော့ကိလေသာကနေလွန်မြောက်ခြင်းဘုန်းကြီးတို့တရားမရသေးတဲ့သူတွေဒီကိလေသာနဲ့နေခြင်းမှာသဗ္ဗညေသမဘတ်တွေရနေပေမဲ့လို့သူတရားမရသေးဘူးကိလေသာမပယ်နိုင်သေးဘူးဆိုလို့ရှိရင်ဒီသံအပင်ညင်တွေကိုကိလေသာကပြန်ပြီးတော့မဖြက်စီးနိုင်ဘူးလားဖြက်စီးနိုင်တယ်ပျက်စီးသွားနိုင်တယ်ကိလေသာရှိနေသေးသမျှဘုန်းကြီးတို့စိတ်မချသေးဘူးကောင်းတဲ့တရားဓမ္မတွေဘလောက်ပဲရှိနေရှိနေဘာသူကတော့သီလပြည့်စုံတယ်သီလကျင့်နေကျင့်နေတယ်လို့ပြောနေပေမဲ့လို့ကိလေသာနှောက်ယှက်ရင်အဲ့ဒီသီလကလည်းမပြတ်နိုင်ဘူးလားအကိလေသာနောက်ရှက်ရင်သမာဓိကလည်းပြတ်သွားနိုင်တယ်ကိလေသာကိုသာမပယ်နိုင်ဘူးဆိုရင်လည်းဉာဏ်အမြင်တွေလည်းမောင်မှလွယ်မှားသွားနိုင်တယ်ဘလောက်ပဲဒိဗ္ဗစကုတို့ဒိဗ္ဗသောတာတို့ရနေပါစေကဇံရနေတဲ့သူတွေတောင်မှဇံပြန်လျှောသေးတယ်ဆိုတာသိမှာပေါ့ကြားမှာပေါ့နော်ကဇံရပြီးတဲ့သူတွေတောင်မှဇံလျှောနိုင်တာဘု து ကြောက်လေကိလေသာကြောင့်နောက်ဆုံးအနှစ်ကိုရတယ်ဆိုတာကကိလေသာကနေလွန်မြောက်သွားတဲ့အရတမေအရတဖို့ကိုရရှိခြင်းမှာမဉ္ဇဉ်ဖုန်ညာကိုရရှိခြင်းသည်ဘာနဲ့တူလို့အနှစ်နဲ့တူလိုက်တာနှစ်နဲ့တူပါလေဆိုမက်ဖို့နှစ်ပြာရကျင်မှာပမအနှစ်သာမက်ဖို့ဆိုတာမြတ်ကျင်မှာပမာအနှစ်သာမက်ဖို့ဆိုတာမြတ်ကျင်မှာပမာအနှစ်သာမြတ်တဲ့အကျင့်မြတ်သောသာသနာတွင်မှာအနှစ်ဆိုတာဘာကိုပြောတော့မဲ့ညာဘုံညာဘုန်းကြီးတို့ဒီလိုဆိုလို့ရှိရင်ကိုယ်ရည်ရွယ်ချက်ရည်မှန်းချက်သည်ဘယ်ထိရောက်ရမေဆိုတာပေါ်လာပြီနော်။ဘာရည်မှန်းပြီးတော့ကြည့်ရမှာ။မဲ့ဖို့နိဗ္ဗာန်မဲ့ညာဘုံညာရမှသာလေကိုယ်ကိစ္စပြီးမေ။ကိုယ်အလုံးအဲ့ဒီအချိန်ကျမှပြီးဆုံးမေလို့ထားမှာ။မဟုတ်လို့ရှိရင်ရနေတဲ့တရားလေးနဲ့ရပြီးတဲ့တရားလေးနဲ့သာကျင့်တတ်နေရင်မေ့နေတာလို့ခေါ်တယ်။ဟုတ်ပြီနော်။မကျင့်လို့မေးတဲ့သူကတော့တမျိုးပေါ့မကျင့်ဘဲနဲ့မေးနေတဲ့သူကတော့သူကဘာအနှစ်သာရမှမရမှာမဟုတ်ဘူးတော်တဲ့တော်မသွားတဲ့သူအနှစ်ရှိတဲ့နေရာတော်မရောက်တဲ့သူအရွက်ခက်တွေခွန်အခောက်တွေအကာတွေတော်ရပါမလားဘာမှမရဘူးအခုသွားလေသွားနေတယ်ရလဲရနိုင်တယ်ကျင့်လဲကျင့်နေတယ်ရလဲရနေတယ်ရနေတဲ့အဆင့်မှကျင့်တတ်မနေဖို့တတိပေးတဲ့တရားနောက်တစ်ချက်ကဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်လမ်းမမလမ်းမလွဲအောင်ရသော်ဗျာဆုံးမတဲ့တရားမတေဝတကြီးကိုနမူနာထားပြီးတော့ဆုံးမတယ်လတ်လဘတ်ကိုမဲ့မောတဲ့အတွက်ကြောင့်မို့လို့လမ်းလွဲသွားတယ်သာသနာတွင်မှသူတည်တဲ့လတ်လဘတ်ကိုရယူကလမ်းချော်သွားတယ်လမ်းမှားသွားတယ်မမှားနေတဲ့เนาะဒီသစ်ပင်ကြီးအနှစ်ရှိတဲ့ပင်ကြီးမှာအရွက်ခက်တွေလည်းပဲဝေစီနေလိမ့်မယ်အပွေးကလည်းတင်ရှားနေပါမယ်ခွန်ဒီကားတွေကလည်းပဲရှိနေပါလိမ့်မယ်ဒါပေမဲ့လို့ဓာတွေကိုဖယ်ခွာပါကိုယူရမှာလေအနှစ်ကိုယူရမှာပါယူရမှာအနှစ်ကိုယူရမှာဆိုတော့ဒီခု၅မျိုး၅ရောက်သောသူတွေပေါ့ဘုန်းကြီးတို့ကြည့်မယ်ဆိုလို့ရှိရင်အခုလူဘယ်နှယောက်ဖြစ်သွားတယောက်ကအရွက်ခက်ယူတဲ့သူတယောက်ကပွေးယူတဲ့သူတယောက်ကခွန်ယူတဲ့သူတယောက်ကအကာယူတဲ့သူတယောက်ကနှစ်ယူတဲ့သူကြင့်ကြံအားထုတ်နေတဲ့သူဘယ်နှမျိုးလို့ပြောမလို့၅မျိုးဟုတ်ပြီလားဆက်ကြင့်သွားလို့ရှိရင်အကျိုးအရမှာတော့လက်လက်ပန်းနဲ့အာရမေးရမနေပဲနဲ့တီလာထိသွားရင်လည်းပဲကျိုးရမှာပဲတမာတိထိရောက်ရင်လည်းကောင်းကျိုးရမှာပဲဉာဏ်အမြင်တွေဖြစ်ပေါ်ရင်လည်းပဲအကျိုးရှိတာပဲဒီဉာဏ်အမြင်တွေခြေခံပြီးတော့ဆက်ကျင်လို့ရှိရင်ကိလေသာရဲ့လွန်မြောက်မှုအရတမက်ရတ္တဖို့နိဗ္ဗာန်ဆိုတာလေမရဘူးလားမှန်ပါပါဘုရားတမာတိကနေပြီးတော့ပညာသွားဖို့မသွားဘဲနဲ့ရပ်နေတာဟုတ်ပြီလား
ကတမထနေပြီးတော့ဘုန်းကြီးတို့ဝိပဿနာတိရောက်ဖို့ကိုမကူးဘဲနဲ့ရက်နေတာအဲ့လောက်နေတဲ့ကျင်နဲ့နေတဲ့သူတွေဒီအနှစ်ကိုမရသေးဘူးလို့ပြောကျင်တဲ့စကားယူရမှာဒီဘာယူရမှာဆိုနှစ်ရှာသူကအနှစ်များယူသွားကျင်နဲ့ရှာနှစ်ရှာသူကအနှစ်များอยู่ตั้วจีนัชชาณิชาตุกาอนิเมียอยู่ตั้วจีนัชชายันโนอีตาตนาโดတွင်มาจิ่จันနေတဲ့သူတို့သည်လတ်လာဘအကျော်စောရယံသာจิ่တာမဟုတ်ဘူးတမျိုးကလတ်လာဘသီလသမထိညာမြင်ပြည့်စုံယုံမြသာจิ่နေတာမဟုတ်သေးပါဘူးဟုတ်ပြီနော်ကတိလရှိယုံတမာတိရှိယုံညာအမြင်တွေဖြည့်ယုံတော့ပဲဘုန်းကြီးတို့ပြိတ္တရေကျင့်တာဟုတ်ရဲ့လားဟုတ်ပါပါဘုရားအဲ့တော့ညာအမြင်လေးတွေဖြစ်နေပြီပေါ့ဝိပဿနာညာအမြင်ထိရောက်တယ်ပဲထားဝိပဿနာညာအမြင်ဒီတကယ့်မဲ့ညာဖုန်ညာကိုရောက်ပြီလားမရောက်သေးပါဘူးမရောက်သေးဘူးဟာဘာဒီမြင်လို့ဘာဒီတွေ့လို့ယုံနာနေဘလို့ကွဲသွားပြီဘလို့ညင်းငွေ့လာပြီဘလို့ယုံမုန်းလာပြီပြောပြမယ်လို့ကိုတကယ်ရယူရမယ်မဉဏ်ဖုန်ဉဏ်ထိမရောက်သေးဘူးဆိုလို့ရှိရင်ကိုအလုံးမပြီးသေးဘူးလို့သာထားမှာဒါကြောင့်မလို့တရားကိစ္စတွေကြင့်ကြံပွားများအထုပ်ဝေရကိစ္စတွေပြီးမြောက်သွားတဲ့ပြီးဆုံးသွားတဲ့ရဟန္တာရှင်မြတ်တွေကဘုရားရှင်နဲ့တွေ့လျှောက်တဲ့အခါမှာဘာပြောလို့ဆိုတော့ကတံကရဏီယံနော်ကတံကရဏီယံနဲ့ကရဏီယံပြုပွဲကိစ္စတွေကိုကတံပြုပြီးပါပြီမြတ်စွာဘုရားပြုသင့်ပြုထိုက်တဲ့ပြုရမယ့်အလုပ်တွေအားလုံးကိုပြီးပါပြီတဲ့အလုပ်ပြီးသွားပြီဆိုလို့ရှိရင်ဘုန်းကြီးတို့အေးပြီပေါ့အလုပ်မပြီးသေးတဲ့သူအေးစေးစေးနေလို့ရလားမရပါဘူးခဲ့အလုပ်မပြီးသေးဘဲနဲ့အေးစေးစေးနေနေတယ်ဆိုလို့ရှိရင်ပြီးပါမှာမရပါဘူးတယောက်ကအရွက်ခက်နဲ့ပဲကျဉ်တတ်နေတယ်တဲ့လတ်လာဘနဲ့သာမေ့နေတယ်တယောက်ကသီလနဲ့သာမေ့လျော့နေတယ်သီလနဲ့သာကျင့်တတ်ကမေ့နေတဲ့သူတယောက်သမာဓိနဲ့သာကျင့်တတ်ကမေ့သူကတယောက်ဉာဏ်အမြင်နဲ့သာကျင့်တတ်ကမေ့သူကတယောက်ကဲသူတို့တွေဒီမရသေးပါဘူးတဲ့စင်စစ်ကားတဲ့စိတ်ရဲ့လွန်မြောက်မှုအတွက်ကိုသာကိလေသာလွန်မြောက်ဖို့ကိုသာကျင့်ကြံပွားများအထုတ်နေခြင်းဖြစ်တယ်ကဲမြတ်စွာဘုရားသာသနာတော်မှာကြင့်ကြံအထုတ်နေကြတာသည်ကိလေသာကလွန်မြောက်ဖို့ယံဘုရားလွတ်အောင်ပါကဲကိလေသာတွေကြံနေသေးတယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿရေအလုတ်ပြီးပြီလားအလုတ်မပြီးသေးတော့နားလို့ရပြီလားမရသေးဘူးတစိတ်တစ်ပိုင်းပြီးပြီတချို့တော့ပြီးပြီဆိုတော့ကနားလို့ရလားမရသေးဘူးသောတာပန်ပုဂ္ဂိုလ်လည်းပဲတက္ကတာကံဖြစ်အောင်ကျင့်ဖို့ရှိနေသေးတာပဲတက္ကတာကံဆင့်ရောက်ရင်လည်းပဲအနာကံဖြစ်အောင်ကျင့်ဖို့ရှိသေးတယ်အနာကံကလည်းပဲဘာဖြစ်အောင်ကျင့်ရရဟနာဖြစ်အောင်ကျင့်ရအောင်ပဲကိလေသာတွေအလုံးပယ်ပြီးမှသာလျင်ပြုပွဲကိစ္စတွေပြီးပါလေကိလေသာမပယ်နိုင်သေးရင်ပြုပွဲကိစ္စတွေမကုန်သေးပါဘူးဟောဒီသာသနာတော်ရဲ့အနှစ်သာရဆိုတာကနော်ကိလေသာရဲ့လွန်မြောက်မှုကိုဆိုလိုတယ်ကိလေသာမှလွန်မြောက်မှုကိုဆိုလိုတယ်မပျက်စီးနိုင်တဲ့ကိလေသာရဲ့လွန်မြောက်မှုသာလျှင်သာသနာမှာအနှစ်သာရပါကဲကိလေသာကလွန်မြောက်သွားတဲ့မဲ့ညံဖုန်ညံတို့ဒီဘုန်းကြီးတို့ပျက်စီးသေးလားမပျက်စီးဘူးလတ်လပါဆိုတာလည်းပဲပျက်စီးနိုင်သေးတာပဲသီလဆိုတာလည်းပျက်နိုင်သေးတာပဲသမာဓိဆိုတာလည်းပဲပျက်နိုင်သေးတာပဲဉာဏ်မြင်ဆိုတာလည်းပျက်နိုင်သေးတယ်ပြည့်နိုင်သေးတဲ့အတွက်ကြောင့်မို့လို့သူတို့ကိုတကယ်အနှစ်သာရလို့เนาะအနှစ်အသားလို့မသတ်မှတ်သေးဘူးတဲ့ဟုတ်ပြီလားကဲဘုန်းကြီးတို့ဒီအနှစ်ရှိတဲ့အပင်ကြီးမှာကြည့်ပေါ့အနှစ်ကအနှစ်၄၅၀တရာတည်နိုင်တယ်เนาะကဲကျုံးမင်းတပင်ခုံးလိုက်လို့ရှိရင်ဒီကျုံးမင်းရဲ့အနှစ်ကဲအခုပရိဘောဂတွေလှုပ်ထားတယ်အိမ်နေပါတွေဆောက်ထားတယ်ပေါ့ဆောက်ဦးတွေလှုပ်ထားတယ်ဆိုလို့ရှိရင်အနှစ်၄၅၀တရာမနေဘူးလားအဲ့ဒီကျိုးပင်ရဲ့အရွက်တွေအခက်တွေရှိသေးလားအဲ့ရွက်တွေခက်တွေကခဏလေးနဲ့ကွယ်ပြောက်သွားမှာအခွန်တွေအပွေးတွေအကာတွေကရောဘုန်းကြီးတို့အတိတ်၄၅၀တရားခံမှာမလားပျက်စီးသွားတယ်နော်ဘောကပြောခဲ့တဲ့အဆင့်တွေသီလသမာဓိပညာတွေသီအဲ့ဒီလောက်နဲ့သာကျင့်တတ်နေရင်
ချိန်မရွေးပြန်ပြီးတော့ပျက်စီးတတ်တယ်တဲ့မပျက်စီးနိုင်တဲ့အဆင့်ဆိုတာဘာလို့ပြောတော့ကိလေသာကနေလွတ်မြောက်ပါမှာတကယ်ကိုလွတ်မြောက်သွားပြီကိလေသာကိုဗေနိုင်ပြီဆိုရင်မေញံဖွဉံနိဗ္ဗာန်ကိုရတဲ့သူသည်အနှစ်သာရကိုရရှိခြင်းမှာဆိုအနှစ်ကိုရအနှစ်ကိုရကိုကိစ္စပြည့်ရဝမ်းမြောက်ရအနှစ်ကိုရကိုကိစ္စပြည့်ရဝမ်းမြောက်ရအနှစ်ကိုရကိုကိစ္စပြည့်ရဝမ်းမြောက်ရကိုကိစ္စဒီဘရောမပြီးလေအနှစ်ရမှာပြီးပါတယ်ကိလေသာပယ်နိုင်မှပြီးတယ်နော်မြတ်တဲ့အကျင့်သာသနာတွင်မှာတဲ့ပြီးဆုံးသွားတဲ့လုပ်ငန်းလုပ်ငန်းนี่အစဉ်စဉ်ပြီးသွားပြီဆိုတာဘယ်ကြမှာလဲဆိုရင်အနှစ်ကိုရမှာပါရတ္တမရတ္တဖို့နိဗ္ဗာန်ကိုရမှာမှကိစ္စပြီးတယ်ဟုတ်ပြီလားမဉ္ဉံဖုန်ဉံရမှာဘာပြီးတော့ကဲဒါကြောင့်မလို့တရားဓမ္မသိမြင်ပေါက်ရောက်ပြီးတော့ယဟန္တာဖြစ်သွားတဲ့အရှင်မြတ်တွေကိုဘုန်းကြီးတို့ဘယ်လိုများသုံးနှုံပြောဆိုဂုဏ်ပြုကြလဲဆိုတော့ကိစ္စပြီးသွားပြီယဟန်ကိစ္စပြီးသွားပြီလို့မပြောဘူးလားယဟန်ကိစ္စပြီးသွားပြီဆိုတာယဟန်တပန်းအနေနဲ့သာသနာတော်မှာကျင့်သူတယောက်အနေနဲ့ကျင့်စရာတွေအကုန်လုံးပြီးမြောက်အောင်မြင်သွားတာကိုဆိုလိုတယ်ကဲယောဂီတွေလည်းပဲဘုန်းကြီးတို့ပြိဿရေဘာလုပ်နေတာလဲဆိုလို့ရှိရင်ကျင့်နေတာပဲပေါ့ယောဂီတွေဘာလုပ်နေတော့တရားကျင့်နေတယ်ဆိုတာဘယ်ကြမှာပြီးမှာလေလို့မှတ်ထားတော့မဉ္ဉံဖုန်ဉံနိဗ္ဗာန်ရမှာပြီးတယ်အရတမအရတဖို့လုံးဝကိုကိလေသာတွေကုန်စင်အောင်ပယ်နိုင်တော့မှသာလျှင်အနှစ်ကိုရတဲ့သူပါရွယ်ချက်ကကိုယ်ရွယ်ချက်သီးတဲ့ဘာကိုရှာမလဲအနှစ်ကိုရှာပါဟိုမှာရှာထွက်သွားတဲ့သူရွာကနေထွက်သွားတာဒီအနှစ်ရှာဖို့ထွက်သွားအနေရှာဖို့ထွက်သွားတော်ရရောက်ပင်ပန်းခံပြီးတော့သူရှာလာခဲ့တာသည်အရွက်တွေအခက်တွေယူသွားပြီးတော့ပြန်လာခဲ့တော့လဲပဲအနှစ်ရတယ်လို့ပြောမလားတော့ကြည့်ရတာပဲသွားတာပဲပင်ပန်းတာပဲရှိတယ်နော်အဲ့နောက်တစ်ယောက်လည်းပဲဒီတိုင်းပဲရွာကထွက်သွားတယ်တော်ရသွားမယ်ပေါ့အနှစ်ရှိတဲ့တော်ရှာမယ်အနှစ်ရှိတဲ့အပင်ရှာမယ်အနှစ်တွေယူခဲ့မယ်လို့သွားလိုက်တာသူပါတွေယူခဲ့အပွေးတွေပဲချစ်ပြီးတော့ယူခဲ့တယ်ခွာယူခဲ့တယ်ဆိုရင်တော့အနှစ်ရလားအခွန်ရခောက်တွေပဲယူခဲ့ရောအနှစ်ရလားတကယ်ကိုအနှစ်ကိုရမှကိုကိစ္စပြီးပါလိမ့်မယ်အဲ့တော့အစင်းစင်ပြန်ကြည့်ဘုန်းကြီးတို့ရယူနိုင်တာတွေအများကြီးမရှိဘူးလားတစားဝနေရေးပြည့်စုံခြင်းလတ်လပပေါ်များခြင်းဂုံကြော်စောမှုဂုံတည်ကြော်ကြားခြင်းဒါတွေကိုလည်းပဲဖရာသာသနာတွင်မှရနိုင်ပါလေသီလနဲ့ပြည့်စုံလို့အသက်ရှင်ခြင်းကြံ့မာခြင်းအကျိုးရလဒ်တွေလည်းပဲသာသနာတွင်မှာရှားဖွေရရှိနိုင်နေနော်စိတ်ချမ်းသာခြင်းဉာဏ်ကောင်းခြင်းစရှိတဲ့တမာရီရဲ့အကျိုးတရားတွေကိုလည်းရနိုင်တဲ့ဒိဗ္ဗစက္ခုဒိဗ္ဗသောတဇံအဘိညာဉ်အမြင်တို့ကြာတူးတွေကိုလည်းရနိုင်ပါတယ်ဇံတကိုးတွေလည်းပဲမြေရှုမိုးပြနိုင်တာတွေလည်းပဲကြားရင်ရမယ်ပေါ့တော့ဖြစ်ကျင်တာတွေဖန်ဆင်းလို့ရတာတွေဖန်တီးလို့ရတာတွေလည်းရကျင်ရမယ်ဒါလည်းပဲဘုန်းကြီးတို့တကယ်အနှစ်ဟုတ်ပြီလားမဟုတ်သေးဘူးတဲ့အနှစ်သာရဆိုတာဘယ်ကြမှာရတော့ကိလေသာကနေလွတ်မြောက်ပါမှာအနှစ်သာရပါဆိုကိလေလွတ်လပ်ဖောရခာအေမြငြိမ်းချမ်းတာကိလေလွတ်လပ်ဖို့ရခအေမြငြိမ်းချမ်းတာကိလေသာကနေလွတ်လပ်သွားတဲ့အရတဖို့တည်သာလျင်ငြိမ်းချမ်းမှုအစစ်အေးငြိမ်းမှုအစစ်တကယ်အေးငြိမ်းချမ်းသာခြင်းအစစ်အမှန်သည်တဲ့ကိလေသာကင်းမသာလျင်ရရဘာကင်းမရကဲခန္ဓာကပြည့်စုံနေလို့စိတ်ချမ်းသာတယ်ဆိုတာလည်းပဲတကယ်ချမ်းသာတာမဟုတ်သေးဘူးနော်အဲဇာဝတ်နေရမပူပင်မကြောင်းကြလို့ချမ်းသာတယ်ချမ်းသာတယ်ဆိုတာလည်းပဲထာဝရချမ်းသာလားတခဏလားကဲသီလပြည့်စုံလို့ကျမ်းမာတယ်
เนาะแต่ชีนี่ดิสิทธิ์ชันตายาดิสุบิเมลุถ้าเลยเว้ยพ่อพี่น้องปริตัยถาวรล่ะตะคณะตะคณะเว้ยเนาะเนาะสิทธิ์ชันตาบาดิกิเลสตาดิท้ายยောက်ย่อเน้นนี่ลุสิ้นญิหมู่ดิกินนี่บาดิสร้าเลยเว้ยคณะเว้ยขึ้นมาตะเกเอญญิชันตาหมู่อสิทธิอรัตตมะอรัตตโพเปสิ้นยอมมาเลยဆိုလို့ရှိရင်ยะหันนาบ่เปสิ้นยอมมากะตောตัมมาลောင်းนี่เปจินัดนี่โลยะล่ะหาโดตောตัมมาဖြစ်ရင်တော်ပြီตောตัมมาလောင်းဖြစ်ရင်ပဲတော်ပါပြီတော်ပါပြီဆိုရင်ဘုန်းကြီးတို့ဟိုမှာခက်လက်အကာခွန်နဲ့မတူဘူးล่ะဟာတကတကံလောက်ပဲဆိုရင်လည်းပဲတကယ်အနှစ်ရတာဟုတ်လားဘယ်ထိမှန်တာမှာยานาဖြစ်တဲ့ဒီကိုကျင့်ရမယ်กิเลสမှန်တယ်မြတ်တစမကြံရအောင်ကုန်ခန်းတဲ့အထိကိုကျင့်မှဖြစ်မယ်လို့စိတ်ထဲမှာထားမှသာလျှင်အနှစ်ကိုရှာသူနဲ့တူပါတယ်အနှစ်ကိုရယူဖို့ကြိုးစားသူနဲ့တူတယ်တကယ်ကြိုးစားရင်လည်းပဲတကယ်အနှစ်သာရသာသနာတွင်းမှာရနိုင်တယ်မြတ်စွာဘုရားခေါ်ပြသွားတဲ့မဟာသာရောပမသုတ်တံအနှစ်ဆိုတာဘာလဲဘာလို့ရမှာလဲသာသနာတွင်းမှာဘယ်အဆင့်ထိကျင့်မှပြီးမြောက်မှာလဲဆိုတာကိုနားလေသဘောပေါက်ကကြင်ကြံပွားများအထုတ်နိုင်ပါစေကြည်ကြံပွားများအထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့တရားမိကုံချုပ်ကြစို့ဗောရိယပစ္စယောဟောတုဤတံသောပုံညအမင်္ဂလံပုံညဘာကံတုလဲ့ပန်တုပမောတန်တုသတိဝကာနောမြတ်တာကြီးပါရမီရင်ကျူးဇာတိတုတောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤတံပုံညအမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမသပြံဟောကြား၍ပွားများကြင့်ကြံဓမ္မံကျုကုံအထွေရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးအခိုင်သင်ကိုပြန်ရှင်းသုခုထုပုယင်တံဗောရိညာဤပစ္စယောဥပနိတယမိယသဖြင့်မောက္ခရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စေမသွေဖြစ်ပါစေသည်ဤတံပုံညဘာကိသဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမသပြံဟောကြား၍ပွားများကြင့်ကြံဘာဘံကျုကုံအထောရသည်ကုသိုလ်ပုံညမင်္ဂလာဤဘုဘာကကိုလည်းသာဒေဝကကဗာမနေသမြဝိနည်းများစွာသတ္တဝါအနန္တမန္တမြတို့သည်သုလဘံတူရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တဲ့ကဲ့သို့ဘီတင်းဝဲစိတ်မှထုံးတဲ့အိဋ္ဌယုံတွေ့တို့လုံးမကြည်နုကိုပံရယူနိုင်ကြပါစေကုန်တည်းသုလသာကိုစီကိုစီလုံးညီရဲ့ကြည်သာရွှင်ပြေဝါလုံးမြတို့ရယူကြကုန်ပြီ၍ပမောတန်တုကိုစိတ်နှပြလို့စားဖြင့်ပြေကကြွဲမှဝမ်းမြောက်နိုင်ကြပါစေကုန်သတည်း။ဝါပမောတန်တုလူပြည်တွင်မကနာပြည်မှဆက်သွယ်လျက်ထဲ့နေပြမှချင်းလုံးမို့ပြသတင်းကဘာတုံအောင်တတဟုံတရားလျံမောက်ပြည်လျင်ဝမ်းမြောက်ဝမ်းသာပဋ္ဌနာအောင်စုခါကပြုလျက်သာဓုသံအောင်နေမိဖြစ်အောင်ပိတ်သိသွန်လောင်းနိုင်ကြပါစေကုန်သတည်း